ပါနော်ဒီနေ့လေးမှာတော့ပေါ့နော်ငွေဝင်စီတဲ့နော်ရေတရားလေးတစ်ခုပြောပြပြပါမယ်အဲ့ဒါကတော့ကိုယ်တိုင်လဲလုပ်နေတယ်ပေါ့နော်ကိုယ်တိုင်လဲလုပ်ပါလေဒါကြောင့်မလို့ပြန်လည်မျှဝေခြင်းဖြစ်ပါတယ်ဒီနေ့ကမှဆရာကောင်းသမားကောင်းလေးတွေကပေါ့နော်အများကြီးပဲရေတရားတွေအဲ့ထိတ်ကမှကိုယ်တိုင်လဲလုပ်နေတဲ့ရေတရားမျိုးလေးပေါ့နော်ကိုယ်တိုင်လဲလုပ်နေတဲ့ရေတရားလေးကိုပြန်လည်မျှဝေပေးပါတယ်နော်အဲ့အားပါလဲဆိုတော့လေငွေဝင်အောင်မတ်တုတ်လေးတွေပေါ့နော်ဒါမျိုးလေးရေးရတာပါနော်မှင့်အနေနဲ့ရေးပါမယ်မှင့်အနေနဲ့ရေးပါမယ်ဘာကနန်းရင်းလဲဆိုရင်နော်ဘာကနန်းရင်းလဲဆိုရင်မဲ့တော့လေးလေးငါတက်နော်နဲ့3 4 4 5 1ဆိုတဲ့ကဏ္ဍလေးကိုစာရွက်တစ်ရွက်မှာခြာရေးပါမယ်စာရွက်လေးမှာပေါ့နော်ခြာရေးဘာရောင်နဲ့ရေးရမလဲဆိုမှင့်အနီရောင်နဲ့ရေးတယ်ဘယ်နှခေါက်ရေးမလဲဆိုရင်အကြောင်း90ရေးမယ်နော်အဲ့ဒီအကြောင်း90ရေးတာက21ရက်တိတိရေးမှာပါနော်အဲ့ဒီ21ရက်ကိုရေးနေတဲ့အချိန်အတွင်းမှာလဲကိုယ့်ရဲ့စိတ်ထဲမှာငွေတွေအဖက်ဖက်ကဝင်လာပါပြီငွေတွေအဖက်ဖက်ကနော်ဝင်လာပါပြီဆိုပြီးတော့စိတ်ထဲမှာမှတ်ပါမယ်နော်ယုံကြည်ရင်တကယ်ဖြစ်ပါလေနော်ယုံကြည်ဖို့ပဲလို့လူတိုင်းလုတ်ပါလို့အတင်းတိုက်တော့နေရမဟုတ်ဘူးလုတ်ကြည့်ခြင်းစိတ်ရှိတဲ့သူကလုတ်ကြည့်ကြပါလို့ပြောချင်တာနော်အဲ့တော့ကိုယ်တိုင်လည်းလုတ်တယ်တကယ်ကိုယ့်ရဲ့ဆရာသမားကောင်းတွေရဲ့နော်နီးလန်းလေးတွေကိုပြန်ပြီးမျှဝေပေးတာနော်ကိုယ်တိုင်လုတ်ထားတာလည်းအများကြီးပဲနော်အဲ့တော့လိုက်လုတ်ကြည့်ပါနော်နောက်တစ်ခုကပေါ့နော်ကိုယ့်ရဲ့KP အကောင့်လေးတွေမှာပေါ့နော်ကိုယ့်ရဲ့ KP အကောင့်ကလေးမှာ profile လေးပေါ့နော်ထားလို့ရတဲ့ sign လေးတွေရှိပါတယ်အဲ့ဒါကတော့ကိုယ့်အကောင့်ထဲမှာငွေတွေဝင်လာစေတယ်ပေါ့နော်ငွေတွေအဆက်မပြတ်ဝင်လာစေပါတယ်အဓိကကတော့ဒီလောကီပညာရက်တွေဆိုတာယုံကြည်စိတ်ပဲပေါ့နော်ယုံကြည်စိတ်ပါပဲအဲ့တော့အဲ့လိုမျိုး profile လေးတွေလို့အပ်တဲ့သူရှိရင်နော်လှုပ်ရှင်တဲ့သူရှိရင်စူးစမ်းကျင်တဲ့သူရှိရင်စေတနာကြီးနဲ့လာယူလို့ရပါတယ်ရှင်ဒါလေးပြောချင်တာပါနော်ဘာကြောင့်လကားမပေးဘူးလဲဆိုတော့လေတချို့ကကိုကလကားပေးလိုက်တယ်ဆိုရင်တန်မိုးမထားကြလို့ပါနော်အဲ့တော့စေတနာကြီးထည့်ဝင်ပြီးတော့လာယူလို့ရပါတယ်เนาะအဲ့ဒီ KP အကောင့်မှာ profile လေးစိမ့်ထားရုံနဲ့ကိုယ့်ရဲ့ KP အကောင့်လေးထည့်ကိုရစရာရှိတဲ့ငွေလေးတွေဝင်လာတာမျိုးကန်ကပေးတဲ့ကန်တရားကပေးတဲ့ငွေလေးတွေဝင်လာတာမျိုးဖြစ်ပါလိမ့်မယ်အဓိကကတော့ကွယ်အလုံးမလုံးဘဲနဲ့ဒီဟာတွေထိုင်လုံးနေတော့ဘယ်တပြားမှဝင်စရာမရှိဘူးပေါ့နော်ဒါပေမဲ့ကို့မှာရစရာလေးတွေလည်းရှိတယ်အလုပ်တွေလည်းလုပ်နေကြတယ်နော်ဒါပေမဲ့ဘယ်လိုပြောမလဲငွေဝင်လေးတွေနောက်ကျနေတဲ့ငွေဝင်လေးနှိမ့်နေတဲ့ငွေကြေးနဲ့ပတ်သက်ပြီးစိတ်ဖိစီးနေတယ်ဆိုရင်လုပ်ကြည့်စေချင်အဲ့တော့ကိုယ်တိုင်လည်းလုပ်တယ်နော်ကိုယ်တိုင်လည်းလုပ်ပါလေဒါကြောင့်ဒါကြောင့်မို့လို့ပေါ့နော်ကို့ထဲကဒီ post လေးတွေကိုကြည့်နေတဲ့သူတွေကိုလည်းရစီချင်တယ်ကို့လိုပဲရစီချင်တယ်ဒါကြောင့်လုပ်ကြပါဆိုပြီးတော့တိုက်တွန်းပါတယ်နော်အဲ့တော့ဆွမ်းနာပြပြီးပေးတဲ့ magic book လေးကိုလည်းရေးကြည့်ကြပါနောက်တစ်ခုက KP မှာ profile လေးတင်ကျင်တဲ့သူလေးတွေလည်းငွေဝင်ဆိုင်လေးကိုလာပြီးတော့ယူကြပါစေတနာကြီးထည့်ဝင်ပြီးယူလို့ရပါတယ်ရှင်အားလုံးကိုကျမလို့စိတ်ချမ်းသာကြပါစေ